တနင်္သာရီတိုင်းဒေသကြီးဖိမျိုးမှာငါးလီလန်စည်းကြီးတစ်ခုတိစောက်ဖို့ခွင့်ပြုလိုက်ပြီးဖြစ်တာကြောင့် လာမည့်ပွင့်လင်းရာသီမှာမြေယာပြုပြင်နာတွေစတင်ဆောင်ရွက်မယ်လို့ဖိအများပိုင်ကော်ပိုရေးရှင်းကတာဝန်ရှိသူတဦးကပြောပါရယ်ဖိမျိုးနယ်စံနှုတ်ကျေးရွာအုပ်စုမှာအမေရိကန်ဒေါ်လာ လုပ်ငန်းစတင်ဆောင်ရွက်နိုင်မှာဖြစ်တယ်လို့သိရပါတယ်။ဆိုပါစီမံကိန်းကိုလုပ်ငန်းကာလ9နှစ်သတ်မှတ်ထားပြီးတည်ဆောက်ရေးလုပ်ငန်းစတင်တဲ့အချိန်ကနေစပြီးအလုပ်ကိုင်အခွင့်အလမ်း10နှစ်ချီရရှိမှာဖြစ်တယ်လို့ဘိတ်အများပိုင်ကော်ပိုရေးရှင်းကထရိုက်တာတဦးကဆိုပါတယ်။စီမံကိန်းကိုအပိုင်း၄ပိုင်းခွဲထားပြီးငါးတင်ငါးချစေကန်အေးကန်တွေကုန်ကျန်းတွေကိုအချောတဲ့လုံးမဲ့စေယုံတွေလူနေအိမ်ယာတွေ
ပြီးမြေအေက2100ပေါ်မှာစီမံကိန်းအကောင်ထည်ဖော်ဖို့ရထားပြီး2028ခုနှစ်မှာစီမံကိန်းအပြည့်အစုံရနိုင်မှုစီစဉ်ထားတယ်လို့သိရပါတယ်။